အားလုံးပဲမင်္ဂလာပါခင်ဗျာ။မော့အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ပညာတင်ဆက်ပေးမယ့်ပရဟလောကဇလံကတော့စာရေးသူအေကမင်းရဲ့ခွေအားသူပ6ဘွဲ့နဲ့တရေစကားဝိုင်းဆိုတဲ့ပရဟလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါရစေ။တရေစကားဝိုင်းမစားဖြစ်တာကြာပြီဖြစ်ပါရစေ။ပင်ငချင်းတစ်စုလည်းကိုင်းသိနေနေကြမှာနေရောညရောအချိန်ကုန်နေတာကြောင့်တယောက်နဲ့တယောက်အချိန်ကြာကြာမဆုံးဖြစ်ကြဘူး။ရရရမရှောင်လွှဲနိုင်တဲ့တာရေးနိုင်ရှိမှသာတရက်နှစ်ရက်ပြန်ဆောင်ကြရဒီကိစ္စပြီးဆောင်ရင်တော့လုပ်ငန်းခွင့်ကိုပြန်ဝင်ရတယ်တပေါင်းလားကုန်ကန်ကြီးဆိုရင်ယာကင်းတော်တော်များများသိမ့်ကုန်ပြီမလို့တကူလာရောက်ရင်တော့ယာလုပ်ငန်းကိုသိမ့်ပြီးအကုန်လုံးကုန်ပြီယာရှိလာတဲ့သိမ့်ထန်တွေကိုရောင်းချကာငွေဖို့ချလို့အဲ့ဒီမှမိုးမချခင်အတွက်နားရက်တွေစပြီးရကြတယ်ထင်းကိစ္စဝါကိစ္စအမိုးကာကိစ္စမရှိသူတွေကခိုင်းနှွားတွေမိုးထက်ရင်မစခင်အားရှိအောင်ပြုံးပြူးစုတဲ့လောက်ကလွယ်လို့တခြားလောက်လည်းမရှိကြဘူးလေမိုးမကြခင်နားရတဲ့တောင်းမြင့်ကြော်ကြီးမျိုးလေးတို့လူပြူလူတငယ်ချင်းတစုညာဘက်ရောက်တာနဲ့ရွာစုံကမျိုးသိန်းတို့တဲမှာစုံကြတယ်နေကင်းကလေးကတယောက်ကစပြီးတယောက်ကိုအသိပေးလို့ချင်းဆုပ်ထားရမျိုးသိန်းကလည်းရင်နှွေးကိုကြိုတင်ပြီးတော့တဲထားရမြင်းဦးတို့ကမစမ်းတင်ကုန်းဆိုင်ကနေစားစရာတခုခုဝယ်လာမယ်လို့ဆိုထားရ။တောင်မြင့်ကလက်ဖက်ကျော်စုံဝယ်လာမယ်လို့ခရီးပေးတယ်။ဒီလိုနဲ့ည9နာရီခန့်မှာတငငချင်းတစုအားလုံးစုံကြပြီးသူတို့စကားဝိုင်းကရောက်တဲ့နေရာကိုပြောကြတယ်။ဒီချိန်မှာမျိုးသိန်းတို့တွေ့တင်းကိုဝင်လာတဲ့အသက်15နှစ်ခန့်ရှိတဲ့ကောင်လေးကိုကြည့်လို့တောင်မြင့်ကဆက်ဆုပ်တယ်။မျိုးသိန်းဒီကောင်လေးကမင်းတူမဟုတ်လား။ဘာလာလောက်တာလဲ။ငါနဲ့ညဘက်အဖော်လာဤပြီဖို့ခေါ်ထားတာဟိတ်စောကြီးမင်းထမင်းစားလာလားဦးကပဲစားမလာနဲ့ဆိုအေးမင်းတို့ချန်ထားလို့မေးတာဦးထဲမှာအကုံသာထည့်စားလိုက်တော့မျိုးသိန်းဘာချက်လဲဝတ်သားဒါပေမဲ့ဇော်ကြီးတယောက်စားပဲကျန်တော့တယ်အောင်မငါတို့ကငကြီးကြတဲ့ကောင်ထင်နေလားမသိဘူးနော်မင်းတို့လောက်တာနဲ့ဇော်ကြီးမျိုးမချပဲဖြစ်နေတော့မယ်ငါဒီကောင်ကိုအဖေါ်သာခေါ်ထားတာကွအာကူရတယ်မှတ်လားခေါင်းပေါ်ခေါင်းချတာနဲ့အိပ်ပေါ်သွားတာပဲမင်းကခါတိုင်းတယောက်ထဲနေတာဘာကြောင့်အခုမှအဖေါ်ခေါ်အိပ်ရတာလဲအခုရက်ပိုင်းတရေ6ခံနေရလို့ကွအဖေါ်ခေါ်ထားတာဘလို့တရေ6တယ်ဟုတ်လားပြောပဲမပြောချင်တော့ပါဘူးကွာငါရဲ့တဲနောက်ကဘုန်းကြီးเจ้าနေရာကြီးပေါ်မှာကိုကိုပင်ကိုင်းတွေငါတဲပေါ်ရောခြံနေရောအုံမိုးနေတာမင်းတို့အမြင်ပဲမဟုတ်လားတဲချောင်းတဲ့ညကငါအိမ်သားကိုသွားတဲ့ချိန်အိမ်သားဘေးတက္ကကြီးထဲမှာတွေ့လောင်းကြီးလှုပ်ပြနေတာမြင်လိုက်တယ်ကွငါအိမ်သားကပြန်ဆင်းမှာမြင်လိုက်တာနောက်ညမချောင်းနိုင်တော့ဘူးထင်တဲ့အိမ်သားကိုဓာမီအားကိုနဲ့သွားတာခဏကြာမှပဲအိမ်သားဘောကတက္ကကြီးကိုတဝုန်းနဲ့ကိုင်လှုပ်တာငါလည်းကြောက်ကြောက်နဲ့အိမ်သားတွေကပြန်ထွက်ခဲ့ရတယ်ဒါဆိုမင်းအီရောကုန်းခဲ့ရလားမင်းတို့ကလေကွာအထင်သေးတာကွာမထင်မထင်ထိတ်ကောင်းမြင်ဦးသူ့ဇလံစောင်းနားထောင်မအောင်ကွာတော်ကြရှက်ပြီးတော့မပြောဘဲနေအောင်မေကဲကဲကဲဆက်ပါအောင်တရေကနောက်ပိုင်း6တေးလား6တာပေါ့ကွာစား6တဲ့ရက်ကနှစ်ရက်စိုက်တိုင်လေးတက်ခိုင်းမှတွေးလောင်းဆိတ်ပြတာနောက်ပိုင်းအကောင့်တွေမပြတော့ဘဲနဲ့နီးမျိုးစုံတွေကိုတင်းတင်းတင်းနေ6နေတာ6တဲ့ချိန်ကလေကွာမောင်းနာနဲ့စား6တာအကြာကြီးချောင်းနေရတာမဟုတ်ဘူးကွာတရက်နွားတွေရေတိုက်နေတော့ငါ့ကိုခဲနဲ့လှမ်းပြစ်တာတစ်ချိန်မဟုတ်ဘူးကွာ၄-၅ချိန်ပြစ်တာထူးခြားတာကခဲလုံးကြီးပေမဲ့ငါ့ကိုထိတယ်မနာဘူးလေနွားကိုတင်းကုန်းမှချီပြီးတဲပေါ်တက်မှမပေါတော့တာပြီးခဲ့တဲ့၃ရက်လောက်ကညာ၈နိုင်လောက်လေဖြောင်းဆိုတဲ့တိတ်ကိုင်းကျိုးတန်ကိုချားလိုက်ရတယ်တရက်တိတ်ကိုင်းပေါ်တွေးလောင်းခုလို့ကျိုးတယ်လို့ထင်တာကွာအဲ့ဒီချိန်မှာဇော်ကြီးကိုခေါ်ထားပြီဇော်ကြီးအားကိုနဲ့တက်ခိုင်းကျိုးတန်ကြတဲ့နေရာကိုဓာမီထိုးကြည့်တော့တက်ခိုင်းကျိုးတာမတွေ့ရဘူးကွာငါလည်းတရေတန်ပြီး6တာပဲဆိုပြီးတဲဘော်ကိုပြန်တက်တယ်တဲဘော်ကိုတက်ပြီးထိုင်နေတော့တဲနောက်ဘက်တစ်ပင်ကနေဖြောင်းဆိုတဲ့အတန်နဲ့တက်ခိုင်းကျိုးတန်ကိုကြားလိုက်ရပြန်တယ်ဒီတစ်ခါတော့တကယ်တက်ခိုင်းတဲဘော်ကြားပြီးတင်လို့ဇော်ကြီးကိုခေါ်ပြီးတဲဘော်ကနေဓာမီနဲ့ထိုးကြည့်တော့တက်ခိုင်းကလှုပ်တော့မလှုပ်ဘူးကွာဒါနဲ့ကလည်းအတန်ကြားတိုင်းထားကြည့်နေရင်တော့အိယာတော့မှမဟုတ်ဘူးဆိုပြီးအိယာတော့ဝင်တာ
မနက်မောလင်းလို့အိယာကလည်းထားရောနွားတင်းကုတ်ထဲမှာကွာကိုကိုခိုင်းကြီးနဲ့ကိုင်းလို့ရောက်နေတာအကိုင်းလက်တွေကဖြာထွက်နေတာကွာဘလို့အထဲသွင်းထားလည်းမသိဘူးနွားတင်းကုတ်ကနွားဆွဲသွင်းတဲ့အပေါက်ကပြန်ထုတ်လို့မရဘူးလေအကိုင်းခက်တွေဖြတ်တော့ပြီးမှအပြင်ကိုထုတ်လို့ရတာမင်းထင်းလို့ရရအောင်လို့တိတ်ကိုင်းချိုးပြတာဖြစ်မှာပေါ့ကွာမနေ့ညနေကတော့ညနေ6နာရီလောက်ထိနွားတွေပြင်မှာချီထားတယ်နွားတွေရေတိုက်ပြီးတော့တင်းကုတ်ထဲကိုသွင်းမယ်ပေါ့ကွာဓာတ်နဲ့ရေနှပုံဆွဲနွားတကောင်စီကိုတိုက်ထားတယ်ရေတဲ့ဘုံစီတောက်ရုံနဲ့နွားတွေကမဝသေးဘူးဆိုတာသိလို့အပူရှိတဲ့ရေဘုံနဲ့ရေသွားခတ်ပြီးပြန်ခဲ့တာနွားတွေရဲ့အနာလည်းရောက်ရောက်ကွာရေထိထားတဲ့ရေဘုံနှစ်ပုံမရှိတော့ဘူးကွာငါးလေးနေနေတော့ဖြုံသွားတယ်ဇော်ကြီးကိုတံပြီးယူခိုင်းခဲ့ပြီးနှစ်ယောက်သာလိုက်ချတာဘယ်မှများတွေ့ရမှလဲဘယ်သိမလဲကွာအိမ်သာအောက်ထဲမှာပုံနှစ်ပုံလုံးကွာရေမရှိပဲသွားချထားတာဖိရုံးစရာကောင်းလိုက်တာကွာမင်းကို၆တဲ့တည်းကကြောက်အောင်၆တာထက်မင်းကိုပျော်စီပျက်စီလို၆နေတယ်လို့ဖြစ်နေတယ်ဟုတ်တယ်ကွာသူ၆ပုံကို၆နေကြောက်ငါကြောက်ရမှန်းတော့မသိတော့ဘူးမြို့သိမင်းတည်းရဲ့၆ခင်ရတယ်လို့ငါလည်း၆ခင်ရဘူးတယ်စိုးစမ်းမအောင်ကွာမြေဦးမင်းဘလို့၆ခင်ရတာလဲပြီးခဲ့တဲ့နေ့မိုးရင်းလုံးကစိုးပါတော့ကွာငါတို့ကမိုးရင်းဆိုရွာမပြောင်းတော့ဘူးလေတဲမှာပဲရောက်ဖားနဲ့တူနေကြတာငါရောက်ဖားကစက်လိတမတရက်တော့တဲမှာစက်လိတောက်နေတော့လက်ဖက်ချောက်ကလည်းကုန်လို့ညနေ၄နာရီလောက်ခရေကရွာကိုပြန်သွားတာညမုံတဲ့ထိတဲကိုပြန်မရောက်ဘူးကွာမိုးတွေကလည်းရွာတယ်တဲမှာငါတယောက်တည်းတခြားတဲတွေနဲ့ကလည်းအလံဝေးတယ်လေဒါပေမဲ့ငါတိတ်တော့မစိုးရိမ်ဘူးလေရောက်ဖားရွာကိုပြန်လာညစာသားတောက်ပြီး၉နာရီလောက်မှပြန်လာတာတဲကိုတော့9နိုင်ခွေ10နိုင်လောက်ပြန်ရောက်တာပေါ့ကွာသူ့ကိုမဆောင်ကြရင်တော့အိတ်လိုက်ရုံပဲမိုးကလည်းမရောတော့ဘူးလေ7နိုင်ခွေတော့ရောက်တော့တဲစီကိုလာတဲ့ခြေတံကိုလည်းငါကြားလိုက်ရတယ်ငါလည်းငါရောက်ပါစောစောပြင်လာတယ်ထင်တာမဟုတ်မလဲကွာအသက်30ကျော်လောက်ရှိမဲ့မျိုးသားတူခလေးကိုခရွေးမှာခင်လာတယ်ငါတဲရှိကိုရောက်လာတာငါကတကားကိုစေယုံပိတ်ထားတာကွာတဲဝါကထရံကိုလက်နဲ့ပုတ်နေလို့ဖွင့်ပေးတာထမင်းကျန်ဟင်းကျန်လေးရှင်ပေးပါငကြီးရံရွာကလာခဲ့တာရွာမရောက်ခင်ပိုက်ဆာလို့ဝင်တောင်းရတာတဲ့အဲ့လိုတောင်းတာငါကတည်ရဲလို့မထင်ဘူးလေတကယ်ကိုပိုက်ဆာလို့ဝင်တောင်းနေပဲထင်တာငါရောက်မှမစားပြီးတော့တဲ့ထမင်းနဲ့ဟင်းတွေထည့်စရာရှယ်ပြီးတော့ထည့်ပေးလိုက်တယ်ငါရှိမှာပဲငါထုတ်ပေးတဲ့ထမင်းတို့ကိုဖြည့်ပြီးတော့လက်တစ်ဖက်ထဲနဲ့သူ့ပစ္စတဲ့ကိုပလုတ်ပလောင်ထဲတာ။ဘာပြောတယ်။မင်းသမီးတွေကိုပလုတ်ပလောင်လောင်းထဲတယ်ဟုတ်လား။ဟုတ်တယ်ကွာ။ပစ္စတဲ့ကိုလောင်းချတာ။နှိုက်စားတာမဟုတ်ဘူး။ငါလေးထူးထူးဆန်းဆန်းဆိုတော့သိချာကြည့်လိုက်တော့လာလာကွာ။ပြောရရင်အဲ့ဒီတရေကြီးရဲ့ပစ္စတ်ကဖားပစ္စတ်ကြီးလို့အကျယ်ကြီးဖြစ်သွားတာ။ပစ္စတ်900ကနေနရွက်နှစ်ဖက်နာထိကိုရောက်လာတယ်။ဒီတော့မှငါးစီထမင်းတောင်းစားတာကလူမဟုတ်ပဲနဲ့တည့်ရဲဆိုတာသိလိုက်ရတယ်။ဗဇက်ကလည်းကွာ။ထမင်းနဲ့ဟင်းတွေအကုန်လုံးဖြောက်သွားတော့ခွက်ခနဲမြုပ်ချပြီးတဲဝါကနေထွက်သွားတာ။တဲနဲ့မနီမိုးကြီးငါတကားပြန်မပိတ်ခင်မှာပဲပျောက်သွားတယ်ကွာ။ငါလည်းကြောက်လိုက်တာမပြောပါနဲ့ကွာ။စေနိုင်လောက်ရောက်မှငါရောက်ဖားကဓမီတလက်နဲ့ပြန်လာတန်ကြာတာ။သူလာတယ်ဆိုတာခက်ဝေးဝေးကလေးကတချင်းတန်ကုန်ဟိပ်ပြီးတော့ပြန်လာလို့သိရတာ။သူတချင်းတန်ကြမှာပဲဘဲကများတရေရောက်လာမလဲဆိုပြီးအမောင်ထဲမှာနားဆိုရင်ခြောက်ချနေရတဲ့ငါစိတ်တွေတက်တာရသွားလဲကွာအဲ့ဒီတခါတည်းတရေမျက်စိအောက်မှာလာချောက်တာခံရဘူးလေငါရောက်ခွားကိုအချိန်မတော်ရွာပြန်ပြုတ်တော့ဘူးကွာနောက်ပိုင်းတော့တရေခြောက်လည်းမခံရတော့ဘူးမြင်ဦးရဲ့တရေကိုယ်လေးကြောင်းပြောလို့ပြီးဆုံးသွားတာနဲ့တောင်းမင်းကစကားဆပ်ဖို့အတွက်ခြောက်မှတ်လိုက်တယ်တောင်းမင်းမင်းလည်းတရေအချောက်ခံရပြန်ပြီလား။ဘာလဲ။မင်းတို့ကနားမထောင်ကြဘူးလား။ငါမပြောခင်မင်းတို့ရဲ့ဆန္ဒကိုပြော။အော်မာစိတ်ကြီးပဲကွာ။ဟုတ်တယ်လေ။စကားအကောင်ပြောမေဟာ။ဈေးကြိုင်မနေပါနဲ့ကွာ။ပြောမေဟာပြောစမ်းပါ။ငါတော့တရေအချောက်မခံရဘူးကွာ။ဒါပေမဲ့ငါဦးလေးတရေအချောက်ခံရတဲ့ကြောင်းမင်းတို့ကိုပြောပြမယ်။ဘယ်သူပဲအချောက်ခံရခံရကွာ။အရေးမကြီးဘူး။
တရေကြောင်းဆိုရပြီအေးငါဦးလေးကို၆တဲ့တရေကအပြိုကြီးတရေကွာငါဦးလေးကလည်းလူပြိုကြီး၆တဲ့တရေကလည်းအပြိုကြီးအပြိုကြီးတရေမှမင်းကဘယ်လိုသိတာလဲဟဲ့ကောင်မျိုးလေးငါကအခုမှစပြောမှကြံကရှိသေးတယ်စကားဆုံးအောင်နားထောင်အောင်ကွာတောင်မင်းကမျိုးလွင်ရဲ့အပြောင်းပြက်စကားကြောင့်စိတ်မရှိပဲပြန်ဟောက်လိုက်ရာဟုတ်တော့မဟုတ်ပါနဲ့ဆရာရဲ့နားထောင်နေပါလေဗျအေးဒီလိုကွာငါဦးလေးကအရင်နဲ့ထိုင်ရင်တောက်ရမယ်ဆိုဆွေမေမျိုးမွေပဲလေဒါပေမဲ့ဦးလေးကသူ့ရဲ့ထဲကစိုက်ထုတ်ပြီးဘယ်တော့မှမတောက်ဘူးကွာတငယ်ချင်းမိတ်ဆွေတွေနဲ့ဆုံးလို့တိုက်တယ်လို့ရှိရင်အဝါတောက်တယ်တောက်ရင်းနဲ့မဝတဲ့ရင်ငွေထုတ်ပေးမဲ့သူမရှိတော့ရင်ရှာရှာပါပါသူ့ပတ်စံထုတ်ပြီးတော့တောက်တတ်တယ်ဟာအဲ့ဒါတော့မင်းတောက်ကျင်းနေတူတယ်တောင်းမင်းကကြော်ကြီးကိုပြန်လှန်မချေပါပဲနဲ့မကြဟန့်ပြုတ်ပြီးစကားကိုဆက်ပြောတယ်တရတော့တို့ရတောင်ပလန်အဝင်ကကိုကျော်ထွန်းရဲ့ရက်ဆိုင်မှာသူတို့တငယ်ချင်း၃ယောက်အရက်ဝင်တော့ကြတယ်အဲ့ဒီရက်ဆိုင်ကရဲနယ်ချောင်းနဘေးလန်းကရွာဝင်လန်းဆောင်မှာတရားမွန်ရောင်းချနေတဲ့အရက်ပုံးဆိုင်လေးဖြစ်တယ်ကွာအဲ့ဒီဆိုင်ပြီးမှာတော့အကျော်ဆိုင်ရှိတယ်မနက်ပိုင်းရောက်တဲ့မောင်းငါးဆိုင်လေးရှိတယ်ရွာကလေကွင်းထဲကိုထွက်ရင်တင်ញိုင်မီလန်းကရွေးနယ်ချောင်းကန်ဆက်တာလန်းကိုရောက်တယ်နှွေမိုးဆောင်လေကွင်းတွေကိုသွားသူတွေနဲ့အနိပမရှိတဲ့တောင်ကြီးစင်ကူလှဲစိတ်ကင်းချင်းနှပင်ကတော့ငကြီးရိုင်စားတဲ့ရွာတွေကနေပြွန်စာမျိုးကိုတွားရင်ဖြက်လန်းဆိုပြီးတင်ញိုင်ပိလန်းကချောင်းရင်ရွာတွေကိုဝင်ပြီးမျိုးကိုတွားတယ်ဒါကြောင့်လမ်းဆောင်မှာရှိတဲ့အရက်ဆိုင်အကျော်ဆိုင်ကလူပြတ်တယ်ဆိုတာမရှိဘဲနဲ့အမဲတန်းစီကားတယ်တနေ့လုံးလူမပြတ်ပေမဲ့တင်ញိုင်ရှိနေတဲ့အတွက်ညာရှိနိုင်ကြော်ရင်တော့တယောက်စနှစ်ယောက်စလောက်ပဲမတွားလာတော့မရှိတော့ဘူးကိုစော်တယောက်တငယ်ချင်းထုံးခင်အေးတောင်းနဲ့ဆုံးတော့ကိုထုံးခင်ကအရက်တိုက်မစလို့ကိုကျော်ထုံးရဲ့ရက်ဆိုင်မှာထိုင်ပေးကြတယ်။အမီးနဲ့ကတော့ကြွက်ကြော်မြေပဲလို့ဖြစ်ပြီးစကားလေးပြောအမီးလေးစားအချိန်ဆွဲပြီးတော့စားတော့နေရ။ကိုစော်ကအသက်35နှစ်ကျော်လို့အိမ်တော်မပြုတ်သေးလို့လူကြိုကြီးပွဲကိုရထားသူလည်းဖြစ်ပါတယ်။မိဘနဲ့တူနေထိုင်ပြီးလေယာဉ်လုံးကိုလုံးနေသူဖြစ်လို့ကိုစော်ရဲ့တောက်ဖို့တောက်ပတ်တွေနဲ့တူတူနေလို့လေယာဉ်လုံးကိုလည်းလုံးနေသူဖြစ်ပါတယ်။ကိုယ်စော်ရဲ့တောက်ဖို့တောက်ဖက်တွေကချောင်းရင်းရော်သားတွေဖြစ်ပေမဲ့ရွာမမနေကြပဲဦးမြဆန်တဲစုမှာတိတ်ထလို့လေယာကိုင်းလောက်ကိုင်းတွေလည်းဖြစ်ပြန်နေတယောက်ထဲပြင်ရလဲကွာဘာကြီးလဲကွာခါတိုင်းလည်းပြန်နေကြပဲခါတိုင်းမင်းပြန်နေချိန်ကည6နာရီ9နာရီလေအခု7နာရီကျော်ပြီမီးလည်းမရှိလာရောင်လည်းမရှိပဲနဲ့တင်ញိုင်ကုန်ဘေးကသွားရမှာမင်းတရေမကြောက်ဘူးလားမကြောက်ပါဘူးကွာတရဲကိုငကိုကလေးကကိုမကြောက်တာသူတို့နဲ့ငါအဖို့လိုက်ပေးမယ်ဆိုလဲလိုက်ပါစေကွာစကားပြောဖို့ရတာပေါ့ကွာကိုစောမင်းအပြောမကြည့်နဲ့နော်တကယ်ပြောတာကွာတရဲမကြောက်လို့ကိုဒီချိန်ထိနေတာအပြောလျှောက်ကိုစောမနေ့ကမှသာသနာပြုကိုတိကအပြိုကြီးမန်းငွေစိန်သေးသွားလို့အာသူပါချထားတာနော်လောလောလတ်ကြီးရှိသေးတယ်ဟုတ်တယ်မနေ့ကနေကမိုင်လာချတာလမ်းဘေးနဲ့ဆိုဝါးတပြင်လောက်ပဲရှိမယ်။မင်းကလည်းလူပြိုကြီးဆိုတော့သူ့လိုက်ချင်လိုက်လာလိမ့်မယ်။ဟောမင်းတို့ကလည်းကွာလိုက်လာတော့လည်းခေါ်သွားတာပေါ့ကွာ။ကဲပါထုံးခင်ရဲ့အရက်တော့မွေးဟာတောက်တာမဟုတ်ဘူး။တရဲမအကြောင်းလေးရှောက်ပြောနေတယ်။အရက်ကကုံတော့မယ်ဟဲ့ယူမလား။မယူတော့ဘူး။ငါးဘိုက်ကလက်မခံတော့ဘူး။လက်မခံလည်းပလင်းထဲမှာ၃ယောက်တစ်ခါစီထည့်ပြစ်လိုက်ရင်ပြီးပြီ။မျှတော့လိုက်ကြတော့ငါမတောက်တော့ဘူးငါပကံတွေကိုမထဲနဲ့ငါအတွက်ငါစောကိုဖြည့်ပေးလိုက်ရတယ်ငါတောက်လိုက်မယ်ငါအိမ်ပြန်ရောက်ရင်တော့အမှုပြည်တောင်ရှိပြီထဲ့ကွာငါထဲကိုသာထဲ့ကိုစောကကိုရီတောင်းရဲ့ကိုယူပြီးတောက်လိုက်ပါတယ်ကြော့ကြော့ပကံတွေကလက်ကြံကိုလည်းရှင်းလိုက်ပြီးအမီးလဲကုန်အရင်လဲကုန်ပြီမို့လို့ဆိုင်လဲပိတ်သွားပြီကဲသွားကြမယ်ကိုကြော့ထုံးကြီးပကံတွေလာသိမ်းလို့ရပြီဗျရတယ်ရတယ်ကိုထုံးခင်ထားခဲ့ကဲငါစောအပြိုကြီးကိုအဖော်သာခေါ်တော့ကွာငါတို့တော့မသွားရဲလို့လိုက်မပို့တော့ဘူးအေးကွာသူ့လိုက်မယ်ဆိုငါခေါ်သွားမယ်ကွာကဲအပြိုကြီးတော်ငွေဆိုင်ရေကျွတ်တို့တငယ်ချင်းကိုသူ့ရဲ့အထိလိုက်ပို့ပေးလိုက်ပါဗျသူတယောက်ထဲသွားရမှာပြင်းလို့တဲ့ကဲဟဲ့ကောင်လေးငါအတွက်နောက်ဆန်တင်းမနေနဲ့မင်းတို့တဲကိုမင်းတို့တွေပြန်ငါလည်းသွားပြီကိုစော်လည်းအရက်ဆိုင်ကနေခြေလန်းကျဲကြီးနဲ့ထွက်လာရခြေလန်းကျဲရတာကအမြန်လျှောက်ခြင်းမဟုတ်ပဲ
မိုးနေတဲ့ခနာကိုရဲ့ရင်ထုံးမှုကိုလဲမချဖို့လိုက်ထင်းနေရတဲ့အတွက်ခြေလန်းကျင်းနဲ့သွားသလိုဖြစ်နေတာပါ။ကိုစောကရွာလေးကိုဝင်တော့ခွေးနဲ့တို့ရင်စူညံစွာဟောင်းတက်တဲ့အတွက်ဒေါတချောင်းကိုကင်မို့ရည်ရွယ်ပြီးကန်ယုတ်တံကိုချိုးလိုက်တယ်။ကန်ယုတ်တံကတင်းနေလို့ခွေးရိုက်တော့လို့မကောင်းတာကြောင့်လွှင့်ပစ်လိုက်ရာရွာနောက်မရောက်ခင်လမ်းဘေးမှာရှိတဲ့ချုံမင်းကတေကန်ကျောက်တချောင်းကိုတွေးလို့ချိုးလိုက်တယ်။ဒီကောင်းလေးပြောတဲ့အပြောကြီးစကားပြောပေါ်ရအောင်လို့ငားနဲ့အဖော်လိုက်ပေးရင်ဘလောက်တောင်ကောင်းမလဲ။ပါဇက်ကပေါက်ကရပြောပြီးတော့တစ်ခိုင်းကိုချိုးလိုက်တယ်။တကယ်တော့သူ့ပါဇက်ကပြောရင်ချိုးနေတဲ့နေရာကအပြိုကြီးလောင်းကိုမြုပ်ထားရတဲ့စေဘေကန်တာကွာဝေးပါတယ်။တစ်ခိုင်းကြောင့်ချိုးလိုက်ပြီးတော့တလန်လောက်မှန်းပြီးထိတ်ကနေချိုးရအရွက်တွေကိုလည်းတက်ချတယ်။ခွေးပါဝင်ပိုးကောင်မွားကောင်နဲ့တို့ပါကရဲလို့လည်းရတယ်။ခြောက်နဲ့လို့လည်းရတယ်။မူးနေလို့ခြေလမ်းမားတာကိုလည်းထိမ့်ပြီးတော့တောင်မွေလို့လို့ရသေးတယ်။အဲ့ဒီနေရာကနေဆက်ပြီးလျှောက်လာတော့နောက်ကတစ်ချက်ချက်လျှောက်လာတဲ့ခြေတန်ကိုထပ်ပြီးတော့ကြားလိုက်ရ။ဟင်?ခြေတန်ကြားလိုက်တယ်လို့ပဲ။ကိုစော်ရက်ပြီးလက်ကြည့်တယ်။နောက်ကနေရုတ်တရက်တိတ်နဲ့အမျိုးသမီးတစ်ယောက်ကိုလက်မြင်လိုက်ရ။ဟာ!ဟိုကောင်လေးလျှောက်ပြောတာနဲ့ငါးနောက်ကိုလိုက်လာပြီ။ဘယ်လိုလုပ်မလဲ။ငါးကတကယ်မလိုက်ဘူးထင်လို့လျှောက်ပြောမိတာ။သူ့ရှေ့ကိုဆက်လျှောက်လာတယ်။နောက်ကတရေမကသူ့လျှောက်တဲ့တိုင်းရှေ့ကိုလိုက်လာရ။ဟင်းရွာထဲအထိတော့လိုက်လာမယ်မထင်ဘူး။ကိုစော်လေးရိုင်ထိုးထိုးနဲ့ရွာဝင်လမ်းကိုလျှောက်လာရ။တရေမခြေတန်းကိုကြားနေရတာကြောင့်လက်ကြည့်မိရ။ဒီတခါတရေမကိုမမြင်တော့ဘူး။သူ့တုတ်တန့်ချောင်းရှေ့ရောက်ပြီးရွာထဲကိုဝင်လိုက်ရ။သူ့နောက်ကိုမကြည့်ဘဲနဲ့ရိုးလေးပန်းရက်ကွက်တင်းကိုလျှောက်လာရ။တရေမခြေတန်းကပျောက်မသွားဘဲနဲ့ဆက်ပြီးကြားနေရပြန်နေ။တချို့ခြံတွေကခွေးတွေကတရေမကိုမြင်သွားပုံရတယ်။လှမ်းဟောင်းနေပြီးတော့ဥတန်လေးလည်းထွက်လာရ။ရွာထဲကိုခြေလန်းတက်တက်နဲ့သူ့လျှောက်လာခဲ့တော့တရေမကဆွဲကောင်းကောင်းနဲ့အနောက်ကနေလိုက်လာပြန်တယ်။ခတ်တော့ခတ်နေပြီ။ခွေးတစ်စီစီနဲ့တရေမကဘယ်ထိလိုက်မှလဲ။မတက်နိုင်ဘူး။ပြန်လှုပ်ကြည့်မယ်လို့ဆုံးဖြတ်လို့မလိုက်နဲ့။ငါးနောက်ကိုမလိုက်နဲ့တော့ငါးရွာကိုပြန်ရောက်နေပြီ။လူကတရေကိုမမြင်ရပေမဲ့ခွေးတွေကတော့မြင်ရပုံရတယ်။ထိုးထိုးပြီးတော့ဟောင်းရရ။နောက်မှကြံခဲ့တဲ့ခွေးတွေကဆွဆွငင်ဦးကြတယ်။သူရွာလေးကိုဝင်လာလမ်းတစ်လျှောက်မှာခွေးတစ်စီစီနဲ့နောက်မှကြံခဲ့တယ်။မကြခင်မှာအိမ်ကိုပြန်ရောက်လာပြီးအမေနဲ့အဖေကအသက်60ကျော်ပြီးကိုစောမှညီမတစ်ယောက်လည်းရှိတယ်။အိမ်အောင်ကြပြီးတော့ခလေးနှစ်ယောက်တော့ရနေပြီ။လေကွင်းထဲမှာညာအိမ်ညက်နေပြောင်းရွှေ့နေထိုင်ကြလို့ကိုစောလည်းစဘာမသိငင်အလုပ်အားနေလို့အိမ်မှာရှိနေခြင်းဖြစ်ပြီးအလုပ်ချိန်ဆိုရင်ကိုစောလည်းရောက်ပါနဲ့တူတူလေကွင်းထဲကိုဝင်ရတယ်။ကိုစော်အိမ်ရောက်တော့ကိုနိုင်ကြောပြီ။ခြေလက်ဆေးပြီးတော့အိမ်ရဝင်မှုပြင်းနေ။ခြံဝါမှာတရေမရက်နေတဲ့တာကိုမိမဲတန်တန်တွေ့တာကြောင့်သိလိုက်ပြီးမသွေးမကွက်တန်တန်ကြောင့်မြင်ရအောင်ပြခြင်းကသူ့လိုက်လာကြောင်သိရဖို့ပြတ်တာလည်းဖြစ်နိုင်တယ်။ခွေးတွေစူလာကြည့်လား။ငန်းငစော်။ဟုတ်ကဲ့ဖေ။မင်းအရေးတွေတောက်လာပြန်ပြီမဟုတ်လား။ခွေးဥရာနဲ့အရေးတောက်တာဘာဆိုင်လို့လဲဖေ။တလန်းလုံးပြည့်အောင်ရှောင်းနေတော့ခွေးတွေမျက်စိနောက်ပြီးတော့ဟောင်းနာဖြစ်မှာပေါ့ကွာဟာအဖေကလည်းဗျာမဟုတ်တာတွေကိုစောတကားမပိတ်ခင်ခြံဝါကိုလှမ်းကြည့်တော့တရေမကခြံဝါမှာရက်နေတော့မေသူပြန်ခိုင်းမိမှပြန်သူ့အိမ်နဲ့ဝင်အိပ်ပြီဆိုရင်တရေမကတာဝန်မရှိတော့ဘူးသူ့တင်ချိုင်းကိုပြန်လိုက်မယ်ဒါပေမဲ့ကိုစောထင်ထားတယ်လို့မဟုတ်ပဲတညာလုံးဒီပါခြံထဲမှာပိုက်ရှောင်းနေတဲ့ကိုကြားတယ်ခြေတန်ကခြံအနှံ့ကိုအရှက်ရှက်ကြားနေရခြင်းဖြစ်ပြီးအမေကလည်းဒီခြေတံကိုကြားဝင်ရတယ်။ဟဲ့ငစော်ထကြည့်စမ်းခြံထဲမှာတခိုးများဝင်လာမသိဘူးနော်ခြေတံလိုလိုကြားနေရတယ်။ခိုးလေးတစ်ကောင်နဲ့တစ်ကောင်လိုက်ရင်လည်းကစားနေတာဖြစ်မှာပါအမေအဖေနဲ့မေအိပ်ပြောင်းအိပ်ကြပါတာမအိပ်ဘူးမမိုးနဲ့အိပ်လိုက်ပေမဲ့တရေမှခြေတံကြောင့်တော်တော်နဲ့အိပ်မပြောအချိန်ကိုကြည့်တော့ည7နာရီကျော်လို့7နာရီ7နာရီနေပါဖြစ်နေပြီဒီချိန်မှာပဲအတန်အတန်ကိုနားထဲမှာကြားလိုက်ရတယ်ငါ့ကိုပြန်ပို့ပေးဟိုက်ငါ့ကိုပြန်ပို့ပေးလို့ပြောနေရလားငါ့ကိုပြန်ပို့ပေးဟင်ငါ့ကိုပြန်ပို့ပေးလို့ပြောနေတာပဲတရေမတန်ကိုကိုစော်တယောက်အိမ်ထဲကနေကြားနေရတာမလိုက်ပါနဲ့ဆိုလိုက်လာပြီးတော့တရေကိုငါကပြန်ပို့ပေးအောင်ပါတဲ့မဟုတ်တာငါ့ကိုပြန်ပို့ပေးအဖေနဲ့မိကတော့ဒီတန်းကိုကြားနေတယ်လို့မထင်
အေးအေးဆေးအိတ်နေကြတယ်။တညာလုံးလေးပါအိမ်ကိုပတ်ပြီးအော်နေတာကြောင့်ကိုစောတယောက်အိတ်လို့မရဘူးနိုးလာတယ်။ဒီလိုနဲ့မကြခင်မှာမိုးလင်းလာရာဒီကမှအိယာကနိုးလို့ရေနွေးချမ်းတောက်နေတဲ့ဖခင်ကိုအိယာကမထသေးပဲနဲ့တရဲမှလိုက်လာတဲ့အကြောင်းကိုပြောပြရာမင်းတို့ကောင်းလေကွာတရဲမကြောက်တာကဟုတ်ပါပြီ။ညအောင်တဲ့ချိန်မှာတရဲတွေကိုကိုတော့ရာရှောက်မခေါ်ရဘူးကွာ။တတိရှိလို့ပဲကော့ကော့လောင်းကြီးစားခြင်းနဲ့ပဲကော့ကော့တရေကလိုက်လာတတ်တယ်ကွာအခုမင်းနာကိုလိုက်လာတဲ့တရေမကသူ့ကိုပြန်ပို့ပေးပါလို့ပြောနေတာနည်းနည်းထူးဆန်းနေပါဇက်နဲ့ခေါ်တာကိုတော့ပြန်ပို့ခိုင်းမှာမဟုတ်ဘူးဘလို့အကြောင်းကြောင့်လဲဆိုတာငါလည်းမစဉ်းစားတတ်ဘူးကွာကဲအဖိုးကြီးမျက်နှာမတည့်တော့မတိုက်သေးပဲနဲ့ရေနွေးထိုင်တော့နေတယ်ဒီမှာပြေပြုံးနဲ့ထမင်းစီစဉ်ထားတယ်မျက်နှာတော့တော့ကိုစော်ရေးဖခင်ဦးလူမောင်လည်းမျက်နှာတည့်ဖို့အိမ်ရှိကိုထွက်လာရာခဏချုပ်ကပြင်းမှာထောင်ထားတဲ့တစ်သားချောင်းကိုမြင်သွားတယ်။ညာကအိတ်ခဏီထိအိမ်ရှိကပြင်းမှာဘာတုတ်ချောင်းမှမရှိဘူး။ထုတ်ချောင်းကအခုမှစိမ့်စိမ့်ဆူဆူရှိနေတာ။ဟဲ့ကောင်ကစော်။ဖျားဖေးဘာခိုင်းမလို့လဲ။အိယာတွေကထွက်မလာသေးဘူးလား။ညာကအရက်တွေအမူတောက်ပြီးတော့လှုပ်ချင်အောင်လှုပ်လာပြီးအိတ်မလို့ပြင်းနေတာလား။မအိတ်တော့ပါဘူးဗျ။မထကျင်တယ်လို့လှဲနေတာပါ။လာပါဦးဒီအိမ်ရှိကပြင်းမှာထောင်ထားတဲ့တေသားကြောင့်ကမင်းဟာလားဟုတ်တယ်လေညာကခွေးတွေဟောင်းမှဆိုလို့လမ်းကချိုးပြီးတော့ကင်လာတာဘဲကချိုးလာခဲ့တာလေတင်းညာနဲ့ကဟာဒီခွေးကမဟုတ်တရုတ်တွေလှုပ်ချလာပြန်ပြီအခုထွက်ခဲ့အဖေကလည်းတညာလုံးတရဲမှအိမ်ပတ်ပြီးအော်နေလို့မအိပ်ရတဲ့ထဲအေးမင်းလှုပ်လာတဲ့လှုပ်ကဘယ်တော့မှကောင်းကောင်းအိပ်ရမယ်မထင်နဲ့ကောသွားအခုအဲ့ဒီတစ်ပင်ကိုင်းကိုမင်းယူလာခဲ့တဲ့တင်းချိုင်းကိုပြန်ဖို့ဗျာဘာဖြစ်လို့လဲမင်းပဲပြောတယ်လीတရဲမကိုငါနဲ့အဖော်လိုက်ခဲ့လို့ခေါ်ရင်တိတ်ခိုင်းကိုချိုးခဲ့တာဆိုဟုတ်တယ်မလားဟုတ်တယ်လीအေးအဲ့ဒါကြောင့်တရဲမကသူ့ကိုတင်းချိုင်းကိုပြန်ဖို့ခိုင်းတာဟုတ်လို့လားအဖေရာဘာဆိုင်လို့လဲဗျဒီမှာငါပြောမယ်လူတွေသိလို့ရက်မလဲသေးပဲအာသူပါမြေချခဲ့ရင်တရားနာလာခဲ့ဖို့ဖိတ်ရတာကောမင်းသိလားသိတာပေါ့အဖေရာအေးတရားနာလာဖို့အတွက်ဗဇက်ကဖိရင်တိတ်ခိုင်းတက်ခတ်ကိုချိုးခဲ့ရတယ်။ဝိညာဉ်ကတိတ်ခတ်မှာပွာလာတယ်။ရဲလေတရားနာပြီးညနေပိုင်းမှာအဲ့ဒီတိတ်ခိုင်းကိုတင်းချိုင်းကိုပြန်ပို့ပေးရတယ်လေ။ဒါကဒုတိယထုံးစံတိုင်းပဲ။ပြန်မပို့ပေးရင်ဝိညာဉ်ကလည်းတရားနာပြီးမဲ့မကြွမလို့သေးဘူးဆိုရင်တော့အိမ်မှာမသွားပဲနေနေတာ။အခုမင်းကတရဲကိုအဖို့ခေါ်ပြီးတင်းချိုင်းထဲကလည်းတစ်ချောင်းချိုးခဲ့သေးတယ်။သွား။အခုအဲ့ဒီတိတ်ခိုင်းကိုတင်းချိုင်းထဲကိုပြန်ပို့လိုက်။ဒါဆိုမင်းတရဲ့ဝိညာဉ်လည်းပြန်သွားလိမ့်မယ်ကျင်းသိတယ်ဆိုရင်တော့ဗျာလိုက်ဖြည့်ပြီးတာနဲ့ပြန်ပို့လိုက်မယ်တော်တော်ဆိုးတဲ့အပြောကြီးပဲဗျာကို့ဟာကိုပြန်လို့ရရတာနဲ့ထုံးစံတွေကိုလာပြီးလုံနေသေးတယ်ဟဲ့ကောင်စကားရှိမနေနဲ့မင်းမြန်စားမင်းမြန်ပြစ်တော်ပို့တဲ့ခါမင်းရဲ့တရဲမကိုပြန်ပို့ပြီးလိုက်ခဲ့တယ်လို့ခေါ်ပြီးခေါ်သွားတော့ဒိုဦးလေးကလည်းသူ့ပတ်ဆက်တရဲမျိုးခေါ်ခဲ့တဲ့အပြောကြီးဝိညာဉ်တရဲကိုတင်းချိုင်းပြန်ပို့ရတဲ့အထိအဖြစ်ဆိုးခဲ့တာဒါဆိုရင်တော့မင်းဦးလေးနောက်ကိုတက်တိရှိရမှာမဟုတ်တော့ဘူးကွာအပြိုကြီးတရဲမနဲ့တင်တင်ငန်းစာရောက်သွားမှာပဲအေးငါလဲငါ့ကိုပြောပြတဲ့အဖြစ်လေးတခုပြောပြမယ်တရဲအကြောင်းတော့မဟုတ်ဘူးကွာခွေးတွေအာသူပါချတဲ့အကြောင်းထူးထူးဆန်းဆန်းလေးပြောပြမယ်တောင်မြင့်ဦးလေးတရဲအလိုက်ခံရတဲ့အကြောင်းနဲ့ပြောပြတာနဲ့တင်စိုးကစကားဆလာတယ်ငါ့ကိုကြီးကရန်ကုန်မှာနေတယ်ကွာပြီးကြတဲ့လာကငါအဖေဆုံးလို့ရွာကိုလာရင်သူတွေ့ခဲ့တဲ့ဖြစ်ပျက်တဲ့ကိုကိုပြပြတော့ခဲ့တယ်။ဘာပြောတယ်။ခွေးအာသူပါချတဲ့ကြောင်ဟုတ်လား။ဟုတ်တယ်ကွာ။အေးစိတ်ဝင်စားတယ်ကွာ။ပြောပြစမ်းပါဦး။ဒီလိုကွာ။ငါကူကတောင်အောင်ကလာ73ရက်ကမှနေတယ်လေ။သူတို့ကကိုပိုင်လှုပ်လှုပ်တဲ့လူဆိုတော့ညနေ9နာရီလောက်ဆိုရင်စိတ်ကဆန်ဖရားကိုရချတော့လို့ပရိစိတ်ကြတယ်။တန်ရှင်ရဲ့ဒီမျက်စီသွားလိုက်ကြတယ်ကွာ။တရဲမှာကြိတ်ကဆံဖះက6နာရီခန့်မှပြန်လာတယ်။လူရသည်ဆိုတော့6နာရီကမမှောင်သေးဘူးလေ။လင်းနေတော့မေး။သူတို့ကောလီယာလန်တိုင်းရစ်ကွက်ထဲကိုပြန်ဝင်ကြတယ်။ကြောက်တနာနာရောက်မှာတော့ကောလီယာလန်ဘောကတရာဘက်ကိုခွေးသည်တကောင်လူတယောက်ဆွဲလာတာတွေ့ရတယ်။ခွေးသည်ရဲ့နောက်မှာခွေး၄၅၆ကောင်လိုက်လာတာလည်းမြင်ရတယ်။ငါးကိုလိုလည်းများပြင်လန်ဘောကလူတွေရောတရာဘောကလူတွေရောအမှန်တမဲ့ပဲ။ခွေးသည်ကိုဆွဲလိုက်နေတရားနာလည်းရောက်ရောခွေးတွေကဟိုနားကထွက်လာဒီနားကထွက်လာနဲ့
say gong lao pilare. Quite go swilla lugale. Rabo obamogane. Jirego, joa kami lue pichare. Wanzo re yere jare danyao. Rabo ga, siza la yada canari de lure. Jirego jimmy de gua. Gamo ga quite ole. Quite jao ago, labido senare. Adima. Tanama quingago. Jire sendorago duare. Tuzanaga. Quite gonga yibo bonine. Quite gonga chitae jo gabi. Chica gudare. Quite gonga pin and papa. Quite gongi lepa toga negua. Jimmy on easy dice so mira padora. Jenna quite oga. Jiremma simene. Mian beji that cha. Jirega quite go sweetore. Quite nogani padwajara. Jimmyonga. Mianga padune. Titigani vio. Namoy chanti dutare. She is so to the mianji. Nenevi and jega. Penis and oxide. Adi quit aduba popi de pipego. Dudain pomokan and the door. Madame Madelayabu. Adi pipego jide luri. Rabama pivere. Quiriga palauti. Quawigo sotojane surale. Through Matijabu. Maularane. A gojido ingo pinagate de pure. K. Ten so piolo pibi. Padu pio male. Pio de amicido usono. Pianame. Go night, Jonevi. Pale. Caraiso, say nai, set an eye matomaje. Pianbulula. Mahopawa. Namanelli nai tabido. Jalpane tenko yama. Say nai ma, pianmiamaje. Apoji, quang lame gua. Dilochimabe home prone to Daniel. Ha, get on jiri. Get the delirio, bounty de gua. Ha, delirio, bounty. No day. Maybe you're at the yell at an edure. Ha, tiango labu yami. The yega sacha we gua. Doja me gua. Digong pitana, digong chichimido. Ha, menunga would tain at hagemula. No thing devo got the ngaji alo, piamu pisignare. Miu, payo durale. Sozo gabe appeared to dare gua. Ha, digong the yang sambido, chongi alam devu. Holy me gua, shaza magua. No thing ne jojiga, the midland and lepe shari. Pay my mamma do it. Higongi. Pashaniale. Miu Biotogua. Sozoga, Kerin Nepida. Miu Mohogua. Miuga, Gunaima, Tuizan and Chinalu. Nago, Piovi Totora Javi. Naru, Miu Lupionia. Mimati Ula Mule. Aberteme Piedoregua. Menuti, Tuiza, the Yoto Mamma Hobude. Taja. Nago, a tea baby or letora. Kay, Mute. Maya do Akovido Nikeragua. Naru Tavi. Natuga Toto Akuyaregua. Naru is a garden, Dilau Janida. Tubina man labido ignida. The Kama Manu. Taja Nabio Rabogua.